ဩဂတ်လ23ရက်နေ့ဖြစ်ပါတယ်။အားလုံးပြန်တွေ့ရတာဝမ်းသာတယ်။ကျေးဇူးပြုပြီးတော့ attendance ကိုခုပါ record လုပ်ပေးပါ။ပြီးရင်အချိန်ပြည့်ခါနေအချိန်ထိုးခါနေမှာတို့တစ်ခေါက် attendance တက်ခေါ်မယ်နော်။ Okay ဒီနေ့မှာ week 10ရောက်သွားပြီ။ week 10မှာ two visual communication theories ဆိုတဲ့အားလေးကိုတို့လေ့လာရအောင်နော်။ဒီမှာ video ကတော့ခုပါကိုကြည့်လို့ရတယ်။အခုအလိုက် presentation file နဲ့အတူလေ့လာအောင်နော်ပထမတစ်ခုကတော့ semiotics လို့ခေါ်ပါတယ်အခုက loading နော် while လည်းနေသေးတယ် visual communication နဲ့ communication ဆိုရင်တော့နည်းနည်းกว่าနော် communication theory ဆိုရင်တော့ဒီကတော့ visual ကိုသိစာမီးပြောတာတော့မဟုတ်အားလုံးချုပ်ပြီးပြောလိုက်တယ် visual communication theory ဆိုရင်တော့ဒီ visual နဲ့ပတ်သက်တဲ့အချက်လက်တွေကိုပို့ပြီးတော့စောင်းပြီးပြောရအောင်နော်ဟုတ်ပြီဘာဖြစ်လို့မရတာလဲဟုတ်ပြီလာပြီနော်ဟုတ်ပြီခေါင်းစဉ်ကတော့ semiotics ကြားဘူးလားမသိဘူးအဘိ signs and symbols လူတွေကတယောက်နဲ့တယောက် communicate လုပ်တဲ့အခါမှာသူပုံမှန်အဖြစ်တော့အသံနော်တယောက်ကစကားပြောလိုက်တယ်ဟိုဘက်ကြားပြီးတော့ဒါဒီတယောက်ကဘာပြောချင်လဲဆိုတာသိပါဒါပေမဲ့တချို့အခြေအနေမျိုးမှာသူဟာလာအသံနဲ့စကားပြောလို့အဆင်မပြေတဲ့အခါရှိတတ်တယ်နော်အလားဘလူးချင်းနေမျိုးမှာလဲဥမာလင်ကွင်းမှာเนาะလင်မောင်းတဲ့လူတယောက်ကဘယ်နာထိသွားရမလဲဘယ်နာမှာကိုရမလဲစာဖြင့်အဲ့ဒါကိုသူကလင်ကမြင့်နေတဲ့အတွက်เนาะအောက်ကဟာတွေအားလုံးကသူမတွေ့နိုင်ဘူးအဲ့တော့အဲ့မှာအချက်ပြတဲ့လူရှိတယ်เนาะအချက်ပြတဲ့လူကလည်းအောက်ကနေအော်ပြီးပြောလို့လည်းမရနိုင်ဘူးဘာဖြစ်လို့လဲလင်ပြန်ရဲ့အတန်ကဆူညံနေတာနေတာမဟုတ်ဘူးနော်အဲ့တော့ဘာနဲ့ပဲလုပ်လဲသူတင်ကြတာနဲ့ပဲပြပါနော်သူလက်မှာကင်ထားတယ်ကွာပက်တန်လို့လို့ပါလို့လို့နော်ညပဲဆိုရင်တော့မီးထုံးလို့ရမီးလင်းအောင်လုပ်လို့ရနော်အဲ့ဒါလေးကိုသူကဟိုဘက်ရမ်းလိုက်ဒီဘက်ရမ်းလိုက်နှစ်ဖက်စလုံးရပ်လိုက်စာဖြင့်နော်အဲ့လိုသူကcommunicate လုပ်လို့ရတယ်เนาะအားအရာတွေက signs symbols ကိုအသုံးပြုတယ်လို့သူပြောလို့ရတာเนาะအဲ့တော့ဒီ sign နဲ့ symbol လည်းအထင်မသေးနဲ့เนาะဒီ communication တွေကလည်းအရေးကြီးတယ်ဟာလာကဲဒီမှာတွေ့လာမသိဘူး screen ပေါ်မှာဘာနဲ့တူလဲဟဲ့ဒီဟာမျိုးတွေ့ဘူးလားတွေ့ဘူးလေလူရှိလားလက်ထောင်ပေးပါလားဒီ sign တွေတွေ့ဘူးလို့ရှိလားတောင်မှမတွေ့ဘူးဒီ sign တွေကိုကြည့်လိုက်တာ ਨੇ တော့အထူးဖြင့်မြင်နေကြဆိုရင်ဟာဘာမှရှိရှိဝေးဝေးပြောကြမလို့နော်ဥမာကားမောင်းသွားတယ်လမ်းဘေးမှာတင်ရတွေပြရတယ်ဆိုရင်တို့ကြည့်လိုက်တာ ਨੇ တို့ရင်မောင်းတင်တန်းတက်ကြတယ်啊နော်လမ်းစီကံရင်စီကံစာဖြင့်အဲ့ဒါတွေလေ့လာရတော့ကိုနော်အဲ့တော့ဒီသင်္ကြန်တခုခုတွေ့ပြီဆိုရင်ဒါဘာလဲဆိုချက်ချင်းသိတယ်နော်ဟာလာတကယ်လို့သင်္ကြန်နဲ့မပေါ်ပြပဲနဲ့စာနဲ့ရေးမယ်ဆိုရင်ရှေ့တွင်ဘာဖြစ်လဲကြောင်းရှိသည်ဖြည်းဖြည်းမောင်းဆိုရင်ဘာဖြစ်လဲအဲ့စာကြောင်းပြီးအောင်ဖတ်ဖို့အတွက်ကတိတ်လွယ်လာမှာမဟုတ်ဘူးနော်ကအမြန်မောင်းနေတယ်တနာယူမိုင်ဘလောက်လဲနည်းဆုံး60လာနော်မောင်းနေတဲ့ဟာကိုအခုနာစာသားမျိုးရှိတွင်ဗာလဲကြောင်းရှိသည်ပြည့်ပြည့်မောင်းဆိုရင်တော့သူတချို့ရှိတွင်ကြောင်းပဲဖတ်လို့ပြီးသေးတယ်ဆိုင်းကိုကြော်ရတာဖြစ်နေနော်အဲ့ဒီဆိုင်းဘုတ်ကိုကြော်တာစာရေးထားတဲ့ဆိုင်းဘုတ်ကိုကြော်ရတာဖြစ်နေတယ်ဒါပေမဲ့ပုံနဲ့ပြထားရင်တော့ချက်ချင်းပဲကြီးလိုက်တာနဲ့ဟာလာအတိပဲတန်းပြီးကောက်လို့ရနော်အဲ့တော့ signs is symbol တွေလည်းအရေးကြီးတယ်နော်
Signs and symbols can communicate quickly. လိုလည်းကမြင်မြန်ဆန်းဆန်းနဲ့ရိုးရိုးရှင်းရှင်းနဲ့နော်ဟာလာ communicate လုပ်လို့ရတယ်။ဟောပြီဒီသင်္ကေတမတွေ့ဘူးရင်တော့ဆေးရုံမှာတွေ့တတ်တယ်နော်။ဆေးရုံထဲမှာလည်းဟိအနျူကလ িয়ার တပ်ပေါင်းဖို့တွေမှာတွေ့နိုင်တယ်နော်။ဘာလို့နျူကလ িয়ার လို့ပြောရလဲ။ဘာလို့ဆေးရုံလို့ပြောရလဲ။သူဆေးရုံတချို့နေရာတွေကတက်မှန်ရိုက်တဲ့နေရာတွေရှိတယ်နော်။တက်မှန်တကဓာတ်တတတူလို့ပြောမလားဓာတ်ပြူတာတွေ radiation တွေเนาะဓာတ်အောင်ချီတင့်နေစဉ်ပုံမှန်နေမယ်ဓာတ်အောင်ချီဒီထွက်ပြီးတော့ဓာတ်အောင်ချီနဲ့ထိနိုင်နေဆိုပြီးတော့เนาะသူကသင်္ကေတလေးဖြစ်တယ်เนาะတမန်ကလည်းတမန်ကထွက်လာတဲ့ဓာတ်အောင်ချီမျက်စိနဲ့မမြင်ရဘူးအဲ့ဒါကိုခဏခဏအထိတွေ့ရှိမယ်ဆိုရင်ယောဂရရတတယ်เนาะသူတဲ့ကင်ဆာရောဂါတမျိုးရတတ်တယ်နော်ကဲ now ဒီ sign တွေကလေတဲ့ sign တွေ symbols တွေအဖြစ်လေဟာလာ complex ဖြစ်တဲ့ရှုပ်ထွေးတဲ့ information တွေနော်အဲ့ဒီကိုလေတို့ communicate လုပ်လို့ရတယ်နော်ဟာလာThe elements in your visuals and your visual taken as a whole is a sign or symbol. It conveys meaning to your audience. ဒီညမှာဒါကတော့ screenshot ပဲလုပ်ထားနော်အမမဒီမျိုးသမီးကပါလို့နေလဲလက်တွေလှုပ်ရှားပြီးတော့ပါဇက်ကတော့အတန်မထွက်ဘူးနော်သူကအမှုရာနဲ့ sign language နဲ့စကားပြောနေတာဖြစ်တယ်နော် sign language ဆိုလည်းအတင်သေးလို့မရဘူးတကယ်ရှုပ်ထွေးတဲ့idea the information တွေကိုလည်းသူကဟာလာ communicate လုပ်လို့ရတာเนาะအပြီးအရာက sign နဲ့ symbol နဲ့ပတ်သက်ပြီးတော့ပြောနေတာဖြစ်တယ်အဲ့ထဲမှာမှ semiotic ဆိုတဲ့ခေါင်းစဉ်ပြန်လာပြန်ပြီเนาะ semiotic ဆိုတာဘာလဲ a former study of the meaning of sign and sign system ဒါကပညာရပ်တစ်ခုအနေနဲ့เนาะသူ science တွေ science နဲ့ဒီเนาะ science ဆိုတာဘာလဲသင်ရတာလားသင်္ကေတတွေသင်္ကေတစနစ်တွေကိုနော် ਨੇ ပတ်သက်တဲ့အတိတ်ပဲတွေကိုလေ့လာတဲ့ပညာရပ်ဖြစ်တယ်အဲ့တော့ semiotic ဆိုတဲ့စလုံးက root နော်စလုံးရင်းမြစ်တစ်ခုရှိတယ်အဲ့ဒါက sign the most sima ဆိုတဲ့ greek စလုံးကနေလာတယ်နော်အဲ့တော့ semiotic core ဆိုတာရှိပြန်တယ်ဒါကလူတွေကိုရင်ညွှန်းတာဖြစ်တယ်နော် sign နဲ့ပတ်သက်ပြီးတော့ observant နော်ဟာလာသူတို့သိနာလေတဲ့လူတွေလို့ပြောမလားနော်လိုလေကူကူနဲ့သဘောပေါက်တဲ့လူတွေလို့ပြောမလားနော်အဲ့ဒါတွေကို semiotic cause လို့ခေါ်တယ်အဲ့တော့ sign symbol လို့ပြောလိုက်လို့ရှိရင်ခုနကပုံနဲ့ဆွဲထားတဲ့ဟာဒါမှမဟုတ်သူ့လက်နဲ့အမှုရာနဲ့ပြောတဲ့ဟာအားပဲလို့တော့လည်းမထင်ပါနဲ့တဲ့ဘာဖြစ်လို့လဲthe semiologist no sign symbol တွေလေ့လာတဲ့လူတွေက a b c အဲ့လိုမျိုးတွေကိုလည်းသူက sign လို့သူကသတ်မှတ်ထားတယ်เนาะအဲအကြောင်း complex ဖြစ်တဲ့ idea တွေ information တွေကိုပုံဆောင်လို့ရတာပေါ့เนาะဒီမှာ words တွေစကားလုံးတွေကိုလည်း sign တွေ symbol တွေထဲမှာသူကသတ်မှတ်ထားတယ်ဟာလားစတောင်းဟမ်ဒီနေလုံးနဲ့ပတ်သက်ပြီးတော့နေလုံးကိုပုံဆောင်တဲ့အရာတွေတို့လေ့လာအောင်နော် SUN sun မမတာကစလုံးပဲနော်နေလုံးနဲ့ဘာမှမဆိုင်အောင်လို့တို့ပြောလို့ရတယ်နော်ဒါပေမဲ့သူကဘာလို့လဲနေလုံးရဲ့အစိတ်ပိုင်းမဟုတ်ဘူးနော်ဒါပေမဲ့သူကဘာလို့ပြေးလဲနေကပါလေဆိုတော့သူကဒီသင်္ကေတတွေနဲ့ပုံဆောင်ထားတယ်နော်အဲ့လိုပဲအလျားတစ်ခုကိုကြည့်မယ်ဆိုလဲနေလုံးကိုဒီကောက်တော့စာနဲ့မဟုတ်တော့ဘူးအယုတ်ပုံလေးနဲ့ပုံဆောင်ထားတယ်เนาะဒါလဲ sign ပဲဟုတ်လားတတဒီလူပုဂ္ဂိုလ်ကတော့လက်နဲ့ပါလို့ပြည်လဲဒီမှာတော့ဗီဒီယိုကြည့်လိုက်ရင်တော့သဘောပေါက်လိမ့်မယ်เนาะဒီမှာတော့လက်ကတော့ဓာတ်ပုံဆိုတော့ငြိမ်နေတယ်သူကလက်ကိုပါလို့ပြည်လဲเนาะဒီလိုလေးလုပ်ပြရတယ်အဲ့ဒါကသူ့ရဲ့ sign language မှာနေကိုပုံဆောင်တာဖြစ်တယ်အဲ့တော့ပုံဆောင်တဲ့နေရာတစ်ခုတည်းကိုပဲ sign က3မျိုးလောက်ရှိနေပြီဒီမှာเนาะအဲ့တော့နားလည်းရလွယ်တယ်မဟုတ်လားနေတလုံးသေးဆိုရင်တော့ဒီတစ်ခုတည်းလေ့လာမယ်ဆိုလွယ်တာပေါ့နော်
ကဲအဲ့ဒါကိုပဲသူနောက်ထပ်ကြည့်အောင် as well soul နော်ပြီးတဲ့ခါမှာဒီအလေကအပန်းပွင့်လို့လို့နေချာပန်းလို့လို့ပါလို့လို့ပြီးတဲ့ခါဒီမျိုးသမီးလက်ချောင်းလေးထောင်းပြီးတော့နော်ဒါလည်းခုနပြောလို့ဓာတ်ပုံဖြစ်နေတဲ့အတွက်နော်အမှန်မှလှုပ်ရှားနေတဲ့သင်္ကြန်ဖြစ်တယ်ဒါသုံးခုလုံးကလည်းဘာကိုပုံဆောင်လဲဆိုရင်နေလုံးကိုပဲပုံဆောင်တာဖြစ်တယ်နော်အဲ့တော့နေလုံးပုံဆောင်တာ6ခုရှိနေပြီနော်ကပ္ပာကြီးတစ်ခုလုံးမှာဆိုရင်နေကိုပုံဆောင်တာနေနေနော်နော်ဖြစ်မှာမဟုတ်နော်ဘာဖြစ်လို့လဲမြန်မာစကားနဲ့ဆိုရင်တွေ့တို့နိုင်နေနေအဲ့ဒါ9ခုဖြစ်သွားပြီနော်ပြီးရင်လို့ဆိုရင်တစ်မျိုးတခြားလူမျိုးစုတွေဆိုတစ်မျိုးနော်ဒီဘာသာစကားရပါတော့အဲ့တော့ညီတစ်ခုတည်းကိုပုံဆောင်တဲ့ sign တွေ symbol တွေကအများကြီးရှိနေတယ်နော်အဲ့တော့နောက်ထပ်ဒုအတွက်အရေးကြီးတာပါလေ culture နဲ့ society နော်ဒီ culture နဲ့ society ကိုတို့သိနားလည်ဖို့အရေးကြီးတယ်နော် meaningful sign to your audience တဲ့နော်ကိုຢາတစ်ခုခုကိုສາແນ່ပဲဖြစ်ဖြစ်ປုံແນ່ပဲဖြစ်ဖြစ်ປုံຊောင်းໄລ່ປີຕິນຕາອານິນະປုံຊောင်းໄລ່ປີສຸນິບາພິຍາມະທີ່ປະຕິດດີດ້ວຍອະດິເບຊີແຮຫາພິຍາມະເນາະກູເລີຍຕົວປောက်ပါແດ່ເນາະ SUN SUN ຊື່ແຮຫາເລີຍຕົວປောက်ပါແດ່ເນາະຫນີລົງຜິດແດ່ດັ່ງເປະຕິດດີທະຍາ SUN ກູຕຽວມາບໍ່ທີ່ຢູ່ສຸນິກູແຍ PowerPoint ມາ SUN ກູເທັດຕົ້ມແມ່ນສິນບາອະດິເບຊີມະဘသူအတွက်မှအတိပဲမရှိဘူးနော်ကိုယ့်အတွက်ကိုတယောက်တည်းအတွက်ပဲဒါပေမဲ့အဲ presentation လုပ်တာကိုယ့်အတွက်လုပ်တာမဟုတ်ဘူးဖြစ်ပြန်ရောနော်အဲ့တော့ကိုယ့်ရဲ့ပရိသတ်ကဒီပုံဆောင်မှုကသူ့အတွက်အတိပဲရှိလားမရှိဘူးလားဆိုတာကိုကိုယ်ကသတိထားမှဖြစ်တယ်ဒီမှာအတွေ့အကြုံတစ်ခုပြောထားတယ်ဒီဆရာမကနော်ပေါင်ကိုနော်ပုံဆောင်တဲ့အရာကပါလေ LB နော် LB ကပေါင်ကိုပုံဆောင်တာဖြစ်တယ်ပေါင်ဆိုတာအလေးချိန်ပေါ့နော်အဘယ်နှပေါင်ရှိလဲဆိုပြီးတော့ဒါပေမဲ့ဒီ American engineer တယောက်ကသူကလူတွေက LB ဆိုရင်သူနားလည်မှာမဟုတ်ပါဘူးဆိုပြီးတော့သူကပါလို့လဲလဲ PDS တဲ့နော် PDS ပေါင်ပေါ့နော်ပြီးတော့ S ကအများပေါ့ pounds ဆိုတော့လို့သုံးတာလေသူရဲ့ presentation မှာဒါပေမဲ့ဘယ်သူမှ PDF ဆိုတာပါလဲမသိကြပါဘူးနော်အဲ့လားဘာလို့လဲလဲအဲ့ဒါကသူထွင်ထားတဲ့ဟာဖြစ်ပါလိမ့်မယ်နော်အဲလိုခါမျိုးမှာဆိုရင်အဲသူပြဿနာဖြစ်လာပြီနော် communication wise ဝင်လာပြီဟုတ်လားတကယ်လို့ PDF စာကို LB လို့သုံးမယ်ဆိုရင် LB ရဲ့ရှေ့ကောက်ကပါလဲ Libra နော်ဟာလား Libra Latin စကားလုံးဖြစ်တယ်အဲ့ဒါ scale ဆိုတဲ့နော်တရားအတိတ်ပဲ skills are changing ဘာဟာလာ LB ကိုသုံးမယ်ဆိုရင်တော့ဘာဖြစ်မလဲအဲလူတွေကဘာမှပြဿနာမရှိဘူးနော်နားနေလိမ့်မယ်ကဲ semiotics နဲ့ပတ်သက်ပြီးတော့ဒီမှာ Saint Augustine နော်ဒီ Greek အချင်းကလေးကနော် Saint Augustine ဆိုရက်ခဏနေရောနော်ဆက်ပြောနေမှာပါတယ် Greek အချင်းGreek ကောင်းစားတဲ့အချိန်လို့ပြောမလားကြီးပွားနေတဲ့အချိန်လို့ပြောမလားအဲ့မှာသူတို့မှာ philosophers တွေတွေးခေါ်ပညာရှင်တွေရှိတယ်သူတို့ခေတ်ကတည်းကသူတို့ကဒီ sign နဲ့ပတ်သက်ပြီးတော့စပြီးတော့အတိုင်းအတာတစ်ခုအထိလေ့လာတယ်ပြီးရင် Saint Augustine အချိန်ရောက်လာတဲ့အခါလဲဒီ sign တွေကအရေးကြီးတယ်ဆိုတဲ့ဟာနော်အဲ့တော့ကားတွေလည်းမရှိပါဘူးကားလမ်းဘေးမှာလဲကားလမ်းအောင်ရှိပါမလားလမ်းဘေးမှာလဲအတင်ရတယ်လိုတယ်ဆိုတာသူတို့သိချင်မှသိလိမ့်မယ်เนาะဒါပေမဲ့လဲဆိုင်းကအရေးကြီးပါတယ်ဆိုတော့သူတို့သဘောပေါက်တယ်တဲ့ဒါပေမဲ့လဲ20ရာစုနှစ်ရောက်မှပဲမှာပုဂ္ဂိုလ်နှစ်ယောက်ရဲ့နာမည်ပေးထားเนาะ Swiss linguist Ferdinand de Saussure เนาะဆရာအတန်ထွက်ကမှာခြင်းလဲမှာမယ်ပြီးတဲ့ခါမှာ American philosopher Charles Sanders ဆိုတဲ့Charles Sander Peirce ဆိုတဲ့ပုဂ္ဂိုလ်နှစ်ဦးကနော်ဒီ sign နဲ့ပတ်သက်ပြီးတော့ပညာရပ်တစ်ခုအနေနဲ့နော်သူတို့ဟာလာဖွင့်ပြစီခဲ့တယ်နော်ဒီ social ဘာလေ့လာခဲ့လဲ
language and language structure ဘာသာစကားတွေနဲ့သူတို့ရဲ့ဖွဲ့စည်းပုံတွေတိစောက်ပုံတွေသူလေ့လာတယ် pure ဆရာတော့ဘာလေ့လာလဲ language ဟာတို့ရဲ့စိတ်ကို represent လုပ်တယ်ကိုစားပြုတဲ့အရာဖြစ်တယ်ဆိုပြီးတော့နော်အဲဒီရှုထောင့်ကနေပြီးတော့သူလေ့လာခဲ့တယ်အခုဒီ social ရဲ့ theory ကိုကြည့်အောင်နော်ဒီ social ရဲ့ theory ကဒီမှာဆိုင်မှာကဏ္ဍနှစ်ခုရှိနေတယ်တဲ့နော်ဆိုင်တစ်ခုဆိုင်အခုတိုင်းမှာနော်ကဏ္ဍနှစ်ခုပါနေတယ်တစ်ခုကဘာလဲ a signifier နော်ဒီမှာပုံထဲမှာပြထားတဲ့အတိုင်းဒုတိယတစ်ခုက signify တဲ့နော်အဲ့ဒီ a signifier ဆိုတာဘာလဲ which relates to the physical appearance of an object ဒီကိုယ်ကာယအပိုင်းနဲ့ပတ်သက်တဲ့နော်အမြင်အားဖြင့်ဟာလားဘယ်လိုရှိတယ်လဲဆိုတဲ့ဟာနဲ့ဆက်စပ်နေတယ်in the signify ကြတော့ pertaining to the mental concept of that object ဒီအရာဝတ္ထုတစ်ခုခုနဲ့ပတ်သက်ပြီးတော့တို့ရဲ့စိတ်ထဲကအတွေးအမြင်နော်အယူဆတွေနဲ့ပတ်သက်နေတယ်နော်အဲ့တော့ the signifier the signified ဆိုတာနော်အဲ့လိုနှစ်ပိုင်းပါနေတယ်ဥပမာတို့မီးကိုပုံဆောင်မယ်ဆိုရင်physical နဲ့ပတ်သက်တာပါရှိမလဲ physical appearance မီးမီးဆိုရင်ဥမာမီးဖို့ကမီးလားထင်းမီးလားနော်ဆိုကြပါဆိုထင်းမီးနော်ထင်းကိုတို့ဟာလားမီးချစ်ချစ်ပြီးတော့မီးဖို့လေးလောက်လိုက်တယ်ဆိုရင်အဲ့မီးကိုတို့ပုံဆောင်ခြင်းနဲ့တင်ကြတာတစ်ခုနဲ့ပုံဆောင်ခြင်းနဲ့ဆိုရင်ဘယ်လိုပုံဆောင်မလဲဟင်တရားတော့ပြောပြလို့ရမလားမြေချီထွတ်ဒီမီးပုံတို့ထင်းနဲ့မီးပုံလေးလှုပ်ထားပြီးတယ်အဲမီးပုံကိုစာနဲ့ရင်းတော့မီးပုံပေါ့နော်စာနဲ့မီးပဲနဲ့တို့ပုံတစ်ခုခုနဲ့ပုံဆောင်မယ်ဆိုရင်ဘယ်လိုပုံဆောင်မလဲမီးတောက်နေတဲ့ပုံစံတစ်ခုခုမျိုးပေါ့ဆွဲမယ်ပေါ့အဲ့လိုလားမီးမီးရှာလားမီးရှာပုံဆွဲမလားโอเคမီးရှာပုံပြပြမီးပုံလေးတလေးတော့ဖြစ်ဖြစ်โอเคမီးပုံโอเคအဲ့တော့ဒီမှာနှစ်ပိုင်းရှိရမယ်เนาะခုနကတမီးဆွဲလိုက်တဲ့ဟာကမီးပုံဆိုကြပါစို့ထင်းပါမယ်မီးလေးပါမယ်မီးခိုးလေးထွက်နေမယ်เนาะခဲ့အကူဒီ physical အပိုင်းเนาะအမြင်အပင်ပန်းကနေမြင်လို့ရတဲ့အပိုင်းကိုသူဆွဲလိုက်တယ်ဆိုရင်ဒါက signifier အပိုင်းနော်ဒါပေမဲ့အဲ့ဒါကူမှာဘာဖြစ်လဲနော်သူ့ရဲ့ mentor နော်စိတ်ထဲမှာနော်ခုနမီးနဲ့ပတ်သက်နေတဲ့အပိုင်းလေးရှိတယ်နော်ဥမာခုနသူဆွဲလိုက်တဲ့ဟာမီးပုံနော်ထင်းပါမယ်မီးခိုးတွေလည်းနည်းနည်းထွက်နေမယ်မီးရှာလေးနည်းနည်းပါမယ်ဆိုကြပါစို့သူမီးကိုတွေ့ပြီးတဲ့လူတိုင်းကဘာဖြစ်မလဲသူရဲ့ mental concept ကဘာရှိလဲမီးကပူတယ်ပေါ့နော်ဟာလာမီးကပူတယ်ဆိုတဲ့ concept လေးရှိတယ်အဲ့တော့တခြား concept လည်းရှိနိုင်တယ်နော်အဲ့တော့ဒီမှာနှစ်ပိုင်းရှိနေတယ်နော်ခုနကမျက်စိနဲ့မြင်ရတဲ့အပိုင်းတစ်ပိုင်းရယ်စိတ်ထဲကနေနော်မီးနဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့အယူဆတွေနော်အမြင်တွေနော်အဲ့နှစ်ပိုင်းရှိနေတယ်အဲ့ peers theory ကြတော့ဒီ social ရဲ့ယုံကြည်ချက်နဲ့ unlike ဆိုတော့မတူဘူး the interpretation of the sign was a mental process ဒီ sign ကဘာအတိပဲရှိတယ်လေနော်ဆိုတော့ကိစ္စကိုဟာလာ interpret နော်အဲ့နဲ့ဖွင့်တဲ့အခါမှာပါလို့လည်း our mind brings the meaning to it for each individual ကိုယ့်ရဲ့စိတ်ကနေဒါဘာလေးပဲဖြစ်ပါလေဆိုပြတာနော်ဟာလာစိတ်ကနေပြီးတော့ process လုပ်တာဖြစ်တယ်တဲ့နော်စိတ်ထဲမှာလှုပ်ဆောင်ချက်တွေဖြစ်လာတယ်ပေါ့နော်အဲတော့ peers ရဲ့အရေးကြီးဆုံးသော contribution နော်ခါပါလဲဆိုရင် taxonomy နော် semiotic six နဲ့ပတ်သက်ပြီးတော့သူရဲ့ contribute လုပ်တဲ့အထက်မှာအရေးကြီးဆုံးသောအရာတစ်ခုက taxonomy ဖြစ်တယ်
အဲ့တော့ taxonomy ရဲ့အစိတ်ပိုင်းတကူကပါလေဟာလာ visual presentation of a concept ဒုအကြောင်းအရာတကူအယူအဆတကူသဘောတရားတကူကိုဒုပုံနဲ့ပုံဆောင်ခြင်းဖြစ်တယ်တဲ့နော်အဲ့ဒါကိုပုံဆောင်တဲ့အခါမှာ၃ခုရှိတယ် icon ဒါမျိုး index ဒါမျိုး symbol ဆိုတဲ့၃ခုရှိတယ်နော် icon ကတို့ကြားဘူးပါလေတို့ computer တွေမှာဆိုရင်ဟာလာတို့ဒါလေး click ရင်ဘာဖြစ်သွားလဲဆိုရင်နော်အဲ့ဒီ click ဖို့အရာလေးပုံလေးကိုတို့ icon လို့ခေါ်နော်ကဲဒီမှာCharles နဲ့ပတ်သက်ပြီးတော့เนาะသူက signifier signify ပြီး individual ဆိုရလေးပါလာတယ်เนาะအတိပဲကလူကိုလည်းသူထက်တွက်ပြီးစဉ်းစားလိုက်တယ်เนาะ Okay Madrid Zavix เนาะ graphic design in context ဆိုရဲ south မှာเนาะ peers အယူအဆနဲ့ပတ်သက်ပြီးတော့သူကဘယ်လိုပြောလဲ icon ဆိုတာဘာလဲA type of sign that factually resembles the concept of things for which it stands. No, sign a sign ကဘာဖြစ်လဲ? Factually resemble. ဥပမာမီးကိုပုံဆောင်ခြင်းနဲ့ဆိုရင်သူမီးကိုဆွဲလိုက်တယ်ဆိုရင်သူကအရှိကိုရှိတိုင်းနော်သူပုံဆောင်လိုက်တယ်ဆိုတဲ့ပုံပါနော်။အဲဒါဆိုရင်သူဘာလို့ခေါ်လဲ? Icon လို့ခေါ်တယ်။နော်ဥမာအပင်ကိုတို့ဘာနဲ့ပုံဆောင်မလဲအပင်ပုံဆွဲလိုက်မယ်ခက်သေးသေးလေးဆိုရင်ဒါကလည်းပါလေ icon လို့ခေါ်မယ်နော်ဘာဖြစ်လို့လဲအရှိကိုရှိတိုင်းသူဆွဲပြီးလိုက်တယ်နော်ဒါမဲ့ဒီမှာနောက်တစ်ခု index ဆိုရဲအရှိပြန်တယ် index ဆိုတော့ဘာဖြစ်လဲ a type of sign သူလဲ sign တော့ sign ပါပဲဒါပေမဲ့ on which the relationship between the sign and what it stands for is habitual or casual.ဒီ sign เนี่ยသူပုံဆောင်တဲ့အရာတစ်ခုကဘာဖြစ်လဲ blue test blue เนาะ relationship မျိုးเนาะ blue ဆက်ဆက်မှုရှိတယ်လဲဆိုတဲ့ဟာကိုလူတွေကသိနေတယ်เนาะဆိုရင်ဟာလာသိပြီးတော့အခုเนาะအရှိ့အရှိ့အတိုင်းဆွဲမဲ့အစားဥမာကွာခုနမီးနဲ့မီးကိုပြန်ပြောအောင်เนาะမီးကိုပုံဆောင်မှုမီးပုံစံလေးဆွဲလိုက်တယ်ဆိုရင်အဲ့ဒါက icon လို့ခေါ်တယ်။ဒါပေမဲ့မီးကိုပုံဆောင်တဲ့အနေနဲ့တို့မီးပုံမဆွဲဘဲနဲ့အခိုးအငွေ့လေးဆွဲလိုက်တယ်ဆိုရင်အဲ့အခိုးအငွေ့ကဘာကိုပုံဆောင်ခြင်းလဲ?မီးကိုပဲပုံဆောင်ခြင်းတယ်ဆိုရင်ဒါကဘာဖြစ်သွားပြီလဲ? index ဖြစ်သွားတာနော်။ index လို့ခေါ်တယ်ဟာလား။ကျွန်တော်ဆုံးတစ်ခုအဲ့ဒါကပါလေ symbol နော်အဲသူကကြတော့နည်းနည်းပို့ပြီးတော့တို့အဲ့ဒီသင်္ကြန်တွေကိုနားလည်ဖို့အတွက်တို့အချိန်ပေးပြီးတော့လေ့လာရတဲ့အားမျိုးကြီးနော်အချိန်ပေးပြီးတော့လေ့လာရတယ်လေ့လာပြီးသွားတဲ့အခါမှာနော်အိမ်မှာလည်းဘာတွေပါလေးလဲခုတ်တွေပါမယ်ဒီရင်ကျေးမှုနဲ့ပတ်သက်တဲ့နော်အားလားကိစ္စတွေလည်းပါမယ်เนาะအဲ့တော့ဒီ semiotic ဆိုတော့เนาะဘာသာရပ်က20ရာစုနှစ်ကနေ21ရာစုနှစ်အထိเนาะပို့ပြီးတော့ဖွံ့ဖြိုးတိုးတက်မှုရှိလာတယ်เนาะပို့ပြီးကျယ်ပြန့်လာတယ်ဘယ်လောက်တောင်ကျယ်ပြန့်လာလဲ visual communication ဆိုတော့အခုတို့လေ့လာနေတဲ့ပညာရပ်နဲ့လည်းဆက်ဆက်မှုရှိเนาะဟာလာခဏလေးနော်အခုတွေ့ရတဲ့စာလေးတစ်ချက်ဖတ်ထားနေနော်โอเคခုနတို့ပြောသွားတဲ့ဟာတွေပါပဲမှန်ပါနော်ဟာလာ sign သုံးမျိုးရှိတယ် iconလာဒါမျိုး index လာ symbol လာဆိုပြီးတော့เนาะဒီထဲမှာဘယ်လိုပြောရမလဲပို့ပြီးတော့လေးနဲ့တည်းခက်ခဲတဲ့ຢာကဘာဖြစ်မလဲ symbol ဖြစ်နေမှာเนาะ
ဘာဖြစ်လို့လဲအခုတို့ဖတ်တဲ့စာမျိုးတွေเนาะဒါတွေကလည်း sign တမျိုးဖြစ်တယ်ဒါပေမဲ့ဒီ sign တွေကိုတို့နားလေသဘောပေါက်ဖို့အတွက်ကတို့ကျောင်းတွေတက်ရတယ်เนาะဟလာအင်္ဂလိပ်စာဖတ်တတ်ဖို့အတွက်တို့ကျောင်းတွေတက်ရတယ်အချိန်တွေပေးရတယ်ဒီ code တွင်ဘလို့အသေးပဲရှိလဲဘလို့အတန်ထွက်လဲကစာเนาะစာဖြစ်ပေါ့အဲ့ဒါကိုတို့ဘာလို့ခေါ်လဲ symbol လို့ခေါ်တယ်เนาะကဲအခုမြင်နေရတဲ့လက်ပုံစံမျိုးเนาะအဲ့ဒါကြတော့တွေ့ဘူးပါပေါ့เนาะဟာလာတို့ဘာလဲ Facebook တို့ဘာတို့မှာလည်းရှိတယ်တခြားနေရာမှာလည်းရှိတယ်အခုခင်ဗျာဒါအဲ့တော့နောက်တွေ့ရအောင်နားလည်တယ် as you become more aware of icons signs and symbols around youတို့ဘေးပတ်ဝန်းကျင်မှာရှိနေတဲ့ဒီ icon တွေ sign တွေ symbol တွေเนาะတို့ပို့ပြီးတော့သတိထားမိလေလေဘာဖြစ်လဲဟာလာအဲ့ဒါကိုဘလို့လူတွေကအ내ဖွင့်ဆိုကြတယ်လဲဆိုတော့လေကိုကပို့ပြီးတော့နားလည်လာလိမ့်မယ်အဲအဲ့လိုနားလည်မှုရှိလာလေလေဘာဖြစ်လဲကို design လုပ်တဲ့ visual တွေရုပ်ပုံတွေเนาะကာပို့ပြီးတော့ထည့်အောင်မှုရှိလာလိမ့်မယ်အဲ့တော့ semiotics ရဲ့နောက်ရှုတော့အနေကြည့်မယ်ဆိုရင် sign ဆိုတာပါလေ concept အယူအဆတခု sounds အတန်လည်းဖြစ်နိုင်တယ် images ရုပ်ပုံတွေလည်းဖြစ်နိုင်တယ်နော်ဒါမှမဟုတ် jargon အရာတခုအချက်လက်တွေကိုတည်ဆောင်မှုအတွက်နော်ယူဆောင်မှုအတွက်အသုံးပြုရတာဖြစ်တယ်အဲ့တော့ sign တွေကိုတို့ရိုးရှင်းအောင်လည်းလုပ်ပေးလို့ရတယ်နော်ပို့ပြီးတော့ရိုးရှင်းသွားအောင် Visual design techniques can be applied to convert details observing the world into various stages အဲ Visual design မှာနော်သူရဲ့နီးလေးရှိတယ်အဲ့ဒီနီးလေးကိုအသုံးချပြီးတော့နော်ဒီ design လုပ်တဲ့လူရဲ့အတွေးကိုနော်အတွေးခေါ်ကိုပြန်ပြီးတော့ပေါ်ပြတဲ့နေထားတယ်နော်ဟုတ်ပြီ။ဟုတ်ပြီခုနကတို့ပြောတယ် the signifier နဲ့ signify ဆိုတဲ့နော်နှစ်ခုရှိနေတယ်ဆိုတဲ့အရာမှာအမှန်မှာတော့တဲ့တစ်ခုတည်းဖြစ်နေတယ်တဲ့ဒါပေမဲ့သူမှာ two distinct facet နော်ကဏ္ဍနှစ်ခုရှိနေတာဖြစ်တယ်ပေါ့နော်ပြီးသွားတဲ့ခါမှာ signနော် sign သုံးခုဖြစ်တဲ့ icon စ symbol တွေ index တွေနော်အားတွေကိုလည်းဗာအတွက်အသုံးချလို့ရတယ်တက်ရှိနော်ပုံဝင်ခြင်းတွေ culture history ဒီလူတွေလူသားမျိုးနွယ်ရဲ့ရာဇဝင်နော် culture နဲ့ပတ်သက်တဲ့ရာဇဝင်ကိုလည်းဟာလာပုံဆောင်လို့ရနိုင်တယ်အဲ့တော့ graphic design လုပ်တဲ့လူတွေအနေနဲ့နော်ဒီsigns ရင်းဘာနဲ့ပတ်သက်နေလဲเนาะဘလို့အသေးပဲမျိုးရှိတယ်လဲဘလောက်အရေးပါလဲအရေးမပါဘူးလဲအဲ့အရာကိုနားလည်သဘောပေါက်နေခဲ့ရင်ဘာဖြစ်မလဲကိုဒီဇိုင်းလုပ်တဲ့ဟာတွေကလည်းစိတ်ဝင်စားစရာကောင်းတဲ့ဟာဖြစ်နေတယ်เนาะပို့ပြီးတော့လည်းထ ිය အောင်မှုရှိတယ် communication ဖြစ်နေတယ်ကြောက်ပြီတို့တစ်ပိုင်းပြီးသွားပြီเนาะဒုတိယတစ်ပိုင်းကိုသွားရအောင်ဒုတိယပိုင်းကတော့ Gustav theory ရဲ့နော် Gustav theory အဲ့တော့ဆရာအခုသွားနေမယ် slide ကဘယ်နှခုလဲ20ခုရှိတယ်နော်20ခုရှိတဲ့အခါကျတော့နော်နှစ်နိုင်ထိုးသွားတယ်ဒါမှမဟုတ်နှစ်နိုင်ကျော်သွားတယ်ဆိုရင်နှစ်နိုင်မထိုးရင်ဆရာကတစ်ချက်ဖြတ်လိုက်မယ်ဖြတ်ပြီးတော့ attendance ခေါ်လိုက်မယ်ပြီးတော့မှဗီဒီယိုတစ်ဆက်တည်းဖြစ်သွားအောင်လို့နော်ဆရာစာဆက်တင်လိုက်မယ်ဟုတ်လားအဘိဂတ်စတော့ theory ကိုကြည့်အောင်ဂတ်စတော့ theory ဒါကတော့ German ပုဂ္ဂိုလ်တယောက်နဲ့သက်ဆိုင်နေတယ်နော်သူ့နာမည်ကိုလည်းအစွဲပြုပြီးတော့ခေါ်ထားတာဖြစ်တယ်နော်ဂတ်စတော့ဆိုတဲ့ပုဂ္ဂိုလ်အဲ့တော့ဟောဒီခုနလိုပဲနည်းနည်းကြာနေတယ်အဲ့ဒါ Gustav theory နဲ့ပတ်သက်ပြီးတော့နော်ဟာဒါကလည်းသူရဲ့ design လုပ်တဲ့အခါမှာထိရောက်မှုရှိလာအောင်လို့သူကကူညီပေးလို့ရနော်
အဲ့တော့ဒီမှာဒီကြောင်လေးတစ်ကောင်ကြီးလိုက်ပါတဲ့နော်သူ့နာမည်ဒိုမီနိုတဲ့ကဲဘာကိုတွေ့လဲဟဲ့ကြောင်ဒီကြောင်ကြီးလိုက်တကဘာတွေ့လဲကြောင်ပဲတွေ့တာပေါ့နော်ဟာလာဒီမှာကြောင်ကိုကြီးလိုက်တဲ့အခါမှာဩဒီမှာခြေတော့လေးကြောင်ကိုလုံးတစ်ခုခေါင်းတစ်လုံးနှစ်ရွက်တစ်ခုနှစ်ခုနော်ပြီးရခါမှာ for ဆိုတော့ဒီလက်သေးတွေရှိတဲ့အနေပိုင်းနော်ပြီးတော့အမီးတစ်ချောင်းအဲ့လိုတီးတန့်စီမြင်လားဒီလိုမျိုးမြင်လားတတ်တတ်စီမမြင်ဘူးနော်ဟာလာလူရဲ့စိုက်ကိုရနော်အရာတွေကိုသူဆက်ဆက်ပြီးမြင်တယ်ဆိုတဲ့သဘောတရားနော်အလားဘာဒါတော့ကြောင်ကိုကြောင်ပဲမြင်ပါဘောဆိုပြီးတော့တချို့ကအဲ့လိုပြောကောင်းပြောလိမ့်မယ်နော်ဘာဖြစ်လို့လဲသူများသောအားဖြင့်လည်းအဲ့လိုပဲမြင်တာကိုနော်ဒါပေမဲ့ကြောင်မဟုတ်တဲ့တခြားပုံတွေကိုသူနော်ဒီဇိုင်းလုပ်တဲ့အခါဒီသဘောတရားရှိနေတယ်နော်သဘောတရားဘယ်လိုလဲအရာအားလုံးကိုခြုံငုံပြီးတော့တခုလိုမြင်တတ်တဲ့သဘောတရားနော်ဥမာ Gestalt theory theorists ကဘယ်လိုပြောလဲ The whole is different from the sum of its parts တခုလုံးကိုသူခြုံပြီးတော့တခုအနေနဲ့မြင်တာထက်နော်ဒီမြင်တာနဲ့ဒီအစိတ်ပိုင်းတခုချင်းစီပြီးတန်းစီမြင်တာကမတူဘူးနော်ဟာဒီ Gestalt psychology ကိုပေါ်ထုတ်တဲ့ဒီ Chess ပညာရှင်ကနေပြီးတော့အဲ့လိုပြောခဲ့ပါပြောခဲ့တာဖြစ်တယ်ဟာဘီဒီအခုခင်မှာတော့ Gestalt ဆိုတာက German စလုံးဖြစ်တယ်နော် German အတိပယ်ရပါလေ the way things a thing has been placed or put together ရာဝတ္ထုတစ်ခုခုဒါမှမဟုတ်တစ်ခုတည်းပို့တဲ့ဟာတွေကိုဘလို့ထားတယ်လဲဘယ်နာမှာထားမိတယ်လဲဆိုတဲ့အတိပယ်ဖြစ်တယ်နော်အဲ့တော့အတိပယ်ရပါလေလူတွေကသူတို့မျက်စိနဲ့မြင်တဲ့အရာတွေကိုတစ်ခုအနေနဲ့ခြုံပြီးကြည့်တတ်တယ်နော်တစ်ပိုင်းတစ်ပိုင်းစီမမြင်ဘူးနော်အိုးဒီဘက်ဘက်ချမ်းခေါင်းတစ်လုံးပါလားနော်ညာဘက်ချမ်းအမီးတစ်ချောင်းပါလားအဲ့လိုမမြင်ဘဲနဲ့အားလုံးခြုံပြီးတော့မြင်တယ်နော်အဲ့ဒါက Gestalt psychology ဖြစ်တယ်နော်အဲ့တော့သူဒီဇိုင်းလုပ်မယ်ဆိုရင်ဒီသဘောတရားနားလည်မယ်ဆိုရင်လည်းကိုယ့်ရဲ့ဒီဇိုင်းကပို့ပြီးတော့ထိအောင်လုပ်မယ်နော်အဘိ Gestalt principle ၆ခုရှိပါတယ် proximity similarity continuation closure order figure group ဆိုပြီးတော့နော်အဲ၆ခုရှိတယ် proximity အဓိပ္ပာယ်ကပါလေတစ်ခုနဲ့တစ်ခုနီးစပ်နေတယ်ဆိုရဲဟာနော်တို့နီးစပ်နေတဲ့ဟာကိုတို့ချီချာပြင်အဲနီးစပ်နေတဲ့ဟာကိုတို့ပေါင်းပြီးတော့ခြုံပြီးတော့တစ်ခုအနေနဲ့ unify whole အနေနဲ့မြင်တတ်တယ်နော်ဟာလားဒါမဟုတ်เนาะအေးသွေးကခက်ဆင်ဆင်ဖြစ်နေရင်လည်းတို့အဲ့အေးသွေးဆင်တဲ့ဟာကိုခြုံပြီးတော့တခုတည်းလို့မြင်တတ်တယ်။အယောင်တူနေတယ်ဆိုရောအယောင်တူနေတဲ့ဟာအားလုံးကိုခြုံပြီးတော့ဒါတအုပ်စုလို့အဲ့လိုမြင်တတ်တယ်နော်။အဲ့ဒါအပြင် texture size shape ဒါမဟုတ်တခုခုเนาะကျန်တဲ့လူရဲ့စိတ်ထဲမှာတတိလို့ logic လေးရှိပါတယ်လို့နော်ယူဆတဲ့ဟာတွေအားလုံးတူနေတဲ့ဟာတွေအားလုံးကိုသူခြုံပြီးတော့တခုနေနဲ့မြင်တယ်နော်အဲ့တော့သူ example လေးရှိကြည့်အောင် PBS logo ရနော် PBS logo ဒီမှာလူဘယ်နှယောက်တွေ့လဲဟင်ပုံထဲမှာလူဘယ်နှယောက်တွေ့လဲမနှယောက်ပဲလို့ပြောလို့ရနော်အဖြူကိုပဲကြည့်မယ်ဆိုရင်ဒါကတရားဒါကတရားပါเนาะဒါပေမဲ့ဒီမှာဒါအဖြူနဲ့ဆွဲထားရလဲမဟုတ်ဘူးเนาะဒါနောက်ခံရောင်ကြီးเนาะဟာလာဒါပေမဲ့အဲ့လိုမျိုးသူနီးနီးကက်ကက်လေးထားပြလိုက်တဲ့အခါကျတော့ဘယ်လိုဖြစ်သွားလဲဒီကောင်ကသူ့ရဲ့စိတ်ထဲမှာ psychology ဒါတခုလို့အပြာရောင်တခုလို့မြင်သွားတယ်เนาะအဖြူကဒီဘက်မှာတခုဟိုဘက်မှာတခုဒီပြာအလဲအားတခုဟုတ်လားအဲ့လိုမြင်တတ်တယ်နော်ဒါကပါလေ proximity ဘာဖြစ်လို့လဲနီးကပ်နေလို့ဒါဒီကောင်ခက်ခွေခွာခွာလေးထားပြလိုက်နော်တခြားစီထားပြလိုက်သုံးခုလို့မြင်မှာမဟုတ်ဘူးနော်
na khu le mien le Abhi continuation recognizes that we humans follow natural flow of an object along a path to lu re ga na sait a yan ma lo le di ya wuthu tuku a blu yue wa le be be ko si sin twa le so le paw na myo le do mien na ha အဲ့တော့တို့ဒီနေရာမှာ group လုပ်တဲ့အခါမှာဒီ flow ကိုခြေခံပြီးတော့เนาะဒီလမ်းကြောင်းအတိုင်းသွားတယ်ဆိုတော့ဒီလမ်းကြောင်းမှာရှိနေတဲ့ຢာတွေကအောက်စုတစ်ခုဆိုတော့လို့မြင်တတ်တယ်เนาะโอเค we watch water flow in a frame picture of a river တို့ပုံတစ်ပုံကြည့်လိုက်မယ်လူတွေကပါဆွဲထားတယ်တာမို့တက်ပုံရိုက်ထားတယ်ပစ်ချောင်းပုံတွေဆွဲထားတယ်ဆိုကြပါတော့เนาะအဲ့တော့တို့ကဘာလို့မလဲပုံကိုကြည့်ပြီးတော့မြစ်ကအပေါ်နားကနေဆင်းလာတယ်ပုံရဲ့ပေါင်ညာဘက်ကိုရောက်သွားတယ်အဲ့မှာပုံထဲရဆိုင်တော့အဲ့မှာရက်သွားတယ်နော်ဒါပေမဲ့တို့လူတွေစိတ်ထဲမှာတခါလေးဩဒီအောက်ကနေဆက်စီးသွားတယ်ဆိုတော့အဲ့လိုမြင်တတ်တယ်အဲ့လိုမြင်တတ်တယ်ဆိုရင်ဘာဖြစ်လို့လဲသူရဲ့ continuation နော်ဒီကဒီမှာရက်မဲ့အစားဆက်သွားမယ်ဆိုရင်ဒီကနေပဲသွားတယ်ဆိုတော့နော်ဒီအာဒီသဘောတရား continuation ဆိုတဲ့သဘောတရားတို့ပြောပြတာဖြစ်တယ်ဒီ logo လိုက်ကြည့်အောင်နော် Nike logo ကိုကြည့်မယ်ဆိုရင်ဒီကနေလာပြီးဒီဘက်အထိဆက်သွားတယ်ဒီမှာရက်သွားတယ်ထက်နော်ဘိုးဘက်ဒီအထိဆက်သွားတယ်တို့စိတ်ထရားလို့ထင်တယ်နော် Okay Coca-Cola ဆိုလဲအတိုင်းပဲ C ကနေဒီလာလိုက်တယ်ဒီလိုလေးစီးသွားတယ် continuation ဒါမျိုး flow ပါနော်ကောင်းတယ်ဒီကနေလာရောဒီကနေဟာအဲ့အလကားမျိုးတွေအဲ့ closure ကိုကြည့်အောင် closure mean that we can see a group of figures as a unified whole ဟာလာဒီထဲမှာအုပ်စုလိုက်ရှိနေတဲ့အရာတွေကိုတို့ချုပ်မုံပြီးတော့တစ်ခုအနေနဲ့မြင်တတ်တာကို closure လို့ခေါ်တာနော်ဒီဒီပုံလေးကိုကြည့်အောင်ဘာလို့မြင်လဲဟဲ့ပါလို့မြင်လဲဒီချုပ်ပန္နာဝဲဝန်လို့မြင်ကောင်းမြင်ပေမယ်နော်ဒီမှာဘယ်နှပိုင်းပါလဲ12ပိုင်းပါလဲနော်ဟာလာပပလို့ဒုဝါဒါကိုပန္နာလို့မြင်ရတယ်အမှဒီမှာကျက်ဥတလုံးနှလုံးသုံးလုံးအလိုမျိုးမြင်မရဘူးလားဒီဘက်ကတော့ဝိုင်းနော်ဟာပြီးတဲ့ကမ္မတာခြေတော်ဒီဘက်ကလက်ပြီးတော့မမတရားတော့ဘာဆွဲထားမှမဟုတ်เนาะ background ရအောင်ဟုတ်လားမျက်လုံးကိုအဖြစ်အောင်လေးနှာခေါင်းဒီဘက်မျက်လုံးပြီးတော့ဘာရှိတယ်လဲဒီနှာခေါင်းလေးပြီးတော့เนาะတရားအလုံးကိုခြုံပြီးတော့သူเนาะတစ်ခုအနေနဲ့မြင်လိုက်တယ်เนาะအဲ့တော့ဒီနေရာမှာ closure လို့ခေါ်ဟုတ်လား symmetry order ဒါကြတော့တစ်ခုနဲ့တစ်ခုကဘယ်လိုဖြစ်နေလဲ symmetry ဖြစ်နေတယ်နော်ဒီဘက်3ချောင်းဆိုရင်ဟိုဘက်မှာလည်း3ချောင်းဒီဘက်တစ်ခုနဲ့တစ်ခုအကွာဝေးကဒီလောက်ဆိုရင်ဒီဘက်မှာလည်းတစ်ခုနဲ့တစ်ခုအကွာဝေးဒီလောက် symmetrical နော် symmetry ဖြစ်နေတယ်ဟာလေဒီဘက်ကလည်းအဲ့တိုင်းပဲဟာဒီဟိုဘက်နဲ့ဒီဘက်ကဘာဖြစ်နေလဲထပ်တူညီနေတယ်ဆိုတဲ့သဘောနော်အဲ့ figure group ကိုလည်းကြည့်အောင် figure group ကိုကြည့်တဲ့အခါမှာသူက foreground ဟုတ်သလား foreground မဟုတ်ဘဲနဲ့ background လားအစားဖြင့်အဲ့ဒါကိုသူမြင်နိုင်စွမ်းရှိတယ်နော်အဓိကဒီ visual တစ်ခုတွေ့လိုက်တာနဲ့အဓိကကဘယ်တစ်ခုလဲဒါမှမဟုတ်သိအဓိကမကြတဲ့ဟာကဘယ်တစ်ခုလဲအစားဖြင့်နော်သူတို့မြင်တတ်တယ်အဲ့တော့တို့အဲ့ဒီသဘောတရားတွေကိုတို့နားလည်မယ်ဆိုရင်ဒီ visual objective နဲ့ပတ်သက်ပြီးတော့ကိုမသိတာမရှိဆိုတဲ့ပုံစံမျိုးနော် Okay ဘာရှိသေးလဲဟဲ့ဒီပုံတစ်ခုကြည့်အောင်နော်ပုံကဒါအင်္ဂလိပ်လို Portuguese man of war လို့ခေါ်ပါနော်ဒီမှာလောကဘယ်လိုခေါ်မလဲမသိနော်အဲ့မှာမမတူပါပဲဒါမဲ့ဘာပဲကွာပါလဲ
ဒီမှာတော့တကောင်လည်းပဲပြီးတော့ background เนาะဟိုဘက်မှာတကောင်မကဘူး background နေနဲ့လည်းမတော့เนาะတချို့ပုံထည့်ထားတယ်ဒီအကောင်เนาะအဲ့တော့ဘယ်ဟာပိုကောင်းလဲဟဲ့နောက်ဒီဟာတို့အတွက်ပိုရှင်းတယ်ဟာလာဘာလို့လဲ background တစ်မျိုးဒီ foreground တစ်မျိုးတည်တံ့ပြီးအဲ့လိုဖြစ်နေနေတာเนาะဟုတ်ပြီအဲ့တော့လူတွေ game တွေ design လုပ်တာပဲဖြစ်ဖြစ် app တွေ design လုပ်တာပဲဖြစ်ဖြစ်เนาะဒီပြိတ္တအနေနဲ့ဒီကနေပြီးတော့ဟာလာအကြိုက်စောင့်ရတယ်ဆိုလည်းသိမဟုတ်ဘူးเนาะသူနေပြီးတော့ခါနော်ဆက်ပါပြောလည်းနေเนาะအိမ်လိုက်သွားလို့ဖြစ်မယ်เนาะ okay တို့ခုနပြောတယ် game တွေ design လုပ်တဲ့လူတွေ app တွေ design လုပ်တဲ့လူတွေကခုနအချက်6ချက်เนาะဘာတွေလဲ proximity ကနေစမယ် proximity similarity continuation closure order figure group အဲ့ဒါကိုသူနားလည်မယ်ဆိုရင်သူ design လုပ်တဲ့အရာတွေကပို့ပြီးတော့ထည့်အောင်မှုရှိတယ်เนาะအဲ့လောက်ပဲပြောအောင်ကွာเนาะ okay ခုနဟုတ်ကဲ့နော်ခုနအချက်6ချက်ကိုတို့စိတ်ထဲမှာမှတ်ထားမယ်ပြီးသွားတဲ့အခါမှာနော်အဲ့အချက်6ချက်ထဲကအရာကိုယူသုံးထားသလားမသုံးထားဘူးလားဆိုရတာလေနော်အားကိုကြည့်အောင်နော်တို့အချိန်ဘယ်လောက်ရှိသွားပြီလဲ50ရှိသွားပြီကဲဒီမှာအကြောင်းတူနေတာတချို့ရှိတယ်နော်ပြောနေနေကကထားချုပ်ရှိတယ်ဟာလာဒါဆိုရင် continuation ဆိုတဲ့ဘောပါနော်ဒီကနေဘယ်လိုဆက်လာမလဲဒီလိုလာမလဲဒီကနေဒီလာမလဲဟာလာ continuation ဆိုတဲ့ဘောရှိမယ်ပြီးတော့အရာတွေတူနေတာရှိတယ်နော်အဲ့နှခုတည်းဘယ်ဟာပိုအဆင်ပြေမလဲဟဲ့ဒီ chart နှခုတည်းကအဘိတို့ဆက်တော့အောက်ကုန်တာကုန်နေပြီနော်ကုန်တာကုန်နေပြီအဲ့တော့တို့အခုတင်လိုက်တာကတိတ်မများပါနော်တင်လိုက်တဲ့အာကတစ်ချိန်တော့ကုန်သွားတယ်ဒါပေမဲ့ဒါအသေးစိတ်တော့လည်းမဟုတ်သေးဘူးနော်အဲ့တော့ဒီ Gastro Theory တို့ဘာလို့တို့ internet နဲ့ထပ်ရှာလို့ရနေလဲနော်ဆက်ပြောတာထက်ကိုကဒါနဲ့ပို့ပြီးလေးလေးနက်နက်လေ့လာမယ်ပိုပြီးနားလည်သွားမယ်နော်ဆိုရင်တော့ကိုယ့်ရဲ့ဒီဇိုင်းတွေမှာလည်းပိုပြီးထည့်အောင်မှုရှိတဲ့ဒီဇိုင်းတွေဖြစ်လာတယ်နော်ကဲတော့ဒီမှာဗာရှိတယ်လည်းတစ်ချက်ကြည့်အောင်နော် The week 10မှာ presentation theory ပြီးတော့မှမတော်နော်မတော်တခြား activity တခုရှိမှာနော်ကုလောလောဆယ်ဆရာပြန်ကြည့်ရအောင်မှာဖြစ်တယ်အဲ့တော့ဒီနေ့သင်ခန်းစာကအဲ့လောက်ပဲပေါ့နော်ဒါနဲ့သင်ခန်းစာနဲ့ပတ်သက်ပြီးမေးစရာရှိမလားမေးစရာရှိရင်မေးပါမရှိရင်လည်းတို့နောက်တစ်ဆင့်သွားမယ်နော်နောက်တစ်ဆင့်ဆိုတာ attendance ခေါ်လိုက်မယ်နော်မေးစရာများရှိမလားမရှိချင်တယ်နော်အဲ့တော့ recording ကိုရပ်နာလိုက်မယ်